ဟုတ်တော့ပါနေရပါတယ်ပွားတာပါမဖြစ်ဟုတ်ပါလို့ရှင်ဒီကနေ့ဒီကိုနှစ်ခွဲလဲဝင်လို့ရတယ်3လက်မှလည်းဝင်လို့ရတယ်နော်ခွာမြင်ပေါ့မှာဒီလိုပြန်ဝင်လိုက်မှာဒီလိုပြန်ဝင်လိုက်ဒီကနေပြီးတော့ပြောလို့ဆိုဒီမှာ14ခွဲတော့ပြန်လာ14ခွဲဒီမှာနှစ်ခွဲ3လက်မှလည်းဝင်လာ3လက်မှဝင်လာ3လက်မှဒီကိုနှစ်ခွဲဝင်မယ်ဆိုရင်ဒီကိုလည်းနှစ်ခွဲနော်နှစ်ခွဲဝင်3လက်မှဆိုဒီမှာ3လက်မှငါပွားနေပါပြီဒီဟာတော့ပွားနေပွားပြီးနေပြီနော်ဘာမှရှိဆိုတော့တို့ခြေဝတိုင်းရင်လည်းတိုင်းပါနော်မတိုင်းဘူးဆိုရင်လည်းရတယ်မှန်းပြီးတော့မှာ6လောက်ဟုတ်လားဘိုးဆိုရင်နှစ်ဖက်ဆို18ပေါ့နော်ဟုတ်18အဲ့လိုကျွန်တော်ပြရပါတယ်အပေါင်းလေးနမဟုတ်ဒါလည်းတိတိတော့ပါ